ခန်းတည်းသူစိတ်ကူးအိမ်မတ်တို့အချိန်ချင်းမခဲ့ဘူးဒီအကြာတနေ့နေ့တစ်ချိန်ချင်းဒီလိုအိမ်မျိုးနဲ့နေရရင်တိတ်ကောင်းမှာပဲဟိုတော့စိတ်ကူးညော်လင့်ချက်ကကြီးကြီးမားမားရှိခဲ့ဘူးဒီအခုတော့သူ့ဆန္ဒတော့ပြည့်ခဲ့ပြီတသိသိကြည့်ရင်တသိသိပီတိတို့ဖြစ်ရသည်ခြံဝင်းကြဲကြဲတဲ့တွင်တိုက်ခံအိမ်ပုပ်ကူလေးဟာအပြာနှုတ်နှုတ်ဆေးအောင်ချေလျက်အိမ်တစ်စက်မြိတ်တွင်အမျိုးအစားအယောင်သွေးဆုံးသောတံမိုးကြီးတစ်ခေါက်ပန်းအိုတို့ဟာအစီအီချိတ်ဆွဲစိုက်ပြိုးထားလိုက်ပြီအရှိချံဝင်းတကအဆက်မနေတဲ့နှင်းစီဒေလီယာကစ်ဘီပန်းတို့ဟာဖနှတ်ချွန်နာသည့်မြေသားလမ်းတစ်ပတ်တစ်ချက်တွင်အတန်းလိုက်စိုက်ထားလိုက်ပြီဆိုင်းရောင်မြက်ခင်းပြင်ကြီးအလဲတွင်ဖြူလော့လော့တန်းလေးတစ်ခုရှိပြီးထိုတန်းလေးပေါ်တွင်သူတို့မိသားစုသုံးယောက်ထိုင်ခဲ့ကြောရှင်ကြည်နူးစရာညနေခင်းတို့ဟာဖြတ်သန်းခဲ့ကြပြီသူသည်ချစ်လာစွာသောဇနီးနှင့်တပီလေးအားယခုတို့အချိန်လေးမျိုးဖြစ်ထားခြင်းကဲဒီမှာတော်ပင်ကြခဲ့ပြီဖြစ်၏။ယခုကဲသို့အိုးပိုင်အိမ်ပိုင်နှင့်နေစီခဲ့ဒီမှာသူနှင့်ဇနီးအိမ်တော်စကြခရေကဖြစ်ပြီ။အိမ်ပုံစံအားစိတ်ကူးဖြင့်ပုံပေါ်ကြည့်ရယူသွခဲ့ရပြီမှာအချိန်ချင်းမိဘလက်ထက်ကပင်စရွေးအိမ်ငါးမွားနှင့်နှစ်ပေါင်းများစွာနေထိုင်လာခဲ့တော့သူ့အတွက်သူစိတ်ကူးရင်ခဲ့ပြီးတော့အိမ်လေးအားချီးရင်ချီးနှုတ်စွာပြောလိုက်ပြီ။ကိုဘာလို့ပြောမရလဲ။အော်အကိုစိတ်ကူးရင်လာခဲ့တာလေလက်ထွေးဖြစ်လာခဲ့တာကြည်ပြီးကျင်းနဲ့နေပြီလို့ပါဇနီးကသူ့ရင်ခွင်ကိုမိလာရင်ဟုတ်တယ်နော်မိမလည်းဒီဒီလိုနေချင်ခဲ့တာကြာပြီအခုမှပဲစိတ်ကြမ်းသာတော့တဲ့အကိုရဲ့သူ့ဇနီးပခုံးဟာခတင်းတင်းဖက်လိုက်ရင်ရခင်းပေါ်မှာပြေးကစားနေသည့်တပီလေးကလှမ်းကြည့်လိုက်မိစဉ်ခါးပီလွန်သည့်အတိတ်ဆိုးဟာတွေးတဲ့စိတ်ဝင်လာပြီခန်းနဲ့ကလေးဆိုတာပြင်းလို့ဆုံနေရမှာကြမ်းမာတာခုတော့ပဲကလေးကချူချာတာလည်းမပြောနဲ့အခန်းကကြင်ကြင်မြောင်းပုံနဲ့တင်းကြီးချင်းတလောင်းလောင်းနဲ့အခြားအခန်းကျယ်တဲ့နေရာလေးမှာငားနေပါလားဟိုတော့ဒေါ်တော်လာရီစကားသူကြံကြားရောက်ဝေးပြီထိုစဉ်ကရောမအမိတ်ငယ်ချင်းဒေါ်တော်လာဘုရားဟုလာရင်သူတို့အိမ်ခန်းချင်းလေးတညာအိတ်တဲခုံနဲ့ခုသည်နောက်ညတော့မတဲတော့အားနောက်ဒီပဲလားမြောင်းပုံနဲ့ကြီးကြီးကျက်ကျက်အရာပိတံမခန္ဓာရေးပဲလားမသိတရရတော့ကြောင်းလိုက်တယ်နှညာတဲ့ရွာကိုပြန်သွားသည်ဟုတ်သိရသည်အခန်းကျဲကျဲမြောင်းပုံနဲ့ကင်းရတန်တန်ပြင်းပြင်းရှိသည့်နေရာတော်တော်လားမပြောငယ်ခဲ့တဲ့ကသူစဉ်းစားမှုသည်သူ့လာစားနေဇနီးခဏခဏအချုပ်ဆက်လေးမှရတော့ဝင်နေသည်ခေါင်ခိုင်သောအင်္ဂါအင်္ဂါကားစီကသူ့ဟာလောင်ပြောင်ပြုံးပြနေခဲ့ပြီချူချာလုံးသောသမီးစေကိုလက်ရှိနေတိုင်းသောအခန်းကားကစားစီပြီဝင်ဝင်နဲ့အဆုံးအစမထွက်အတိအကျတိုင်းဖြတ်ထားသည့်နှင့်အချိုးကြနေ၏။နေညာမပြတ်တကြောင်ကြောင်နှင့်ဆက်ချုံနေသောဇနီးကမငြင်းမညူတရားတန်ဖန်ဝန်ချက်စစ်အားရင်းနှီးပြောချနေသည်ကိုမြင်ရပြီးအိမ်တော်ဦးသည်သူ့အနေဖြင့်ရှင်းလာခဲ့ရသည်။နောက်ကိုမောင်ငွေမရသောသူ့ဆိုင်ရုံအလုံးလေးဆိုရှာပုံမျက်ပေါက်၏ဥဆွေးဖို့သာရှိတော်သည်။တစ်ဖက်တစ်လမ်းကဇနီး၏ဝင်ငွေလေးနှင့်မှထမင်းကြိုက်လေးရန်ကရန်ကနှင့်သူ့ဆိုင်ရုံကိုဟာမပြတ်သွားနိုင်လေသည်။နောက်သာထုတ်ပြီးအိမ်ပြန်ရောက်ပြီဆိုရင်ထိုင်ပြီးမထိုင်ရသည်။စာရီထဲမှလာတာဝင်သည်ခေါင်းစဉ်မျိုးမျိုးအောင်ရှော့ပနဲ့ဝင်ရောက်ပျောက်ကွယ်သွားမည်ပင်နောက်ဆုံးသူ့နာမည်ရေးတော်စာရီခွန်လေးကတယောလောင်ပြောင်ပြုံးပြနေသလိုထင်မိ၏တခါတည်းခောင်းဝင်းမှုလေးဖိုးချလိုက်ပြီးတပင်းကိုဇနီးကကြားပြအောင်ကြားသွားပေးပြီကိုဘာဖြစ်လို့လဲစိတ်တမကြောက်မနဲ့ကိုရဲ့နောက်တော့အဆင်ပြေပေါ်မှာပါဟုတ်ခရရဲ့ပြုံးအချုပ်ဆက်တန်တကြောင်ကြောင်ကြားကပြုံးပြတတ်သည်နောက်တော့ဆိုကဘယ်တော့လဲသူစံပတွေ့ရခဲ့ဒါတော်တမိကျမ်းမာရေးအတွက်ရက်ကွက်ထဲတင်စေကံဖွင့်လာပြီးဆရာကျော်သားအားကျေးဇူးတင်နေရပြီပူဇော်စီရှုပ်ယူရတယ်လို့စေတနာကောင်းသည့်ဆရာရဲ့မျက်မှန်တူတူအောက်ကဂယုဏမြောင်ဝန်းတော်ဟာရင်းနှီးခဲ့တာကြားပြီးဖြစ်သည်တမိဤချွဲချက်တန်တရှိရှိဇနီးအချုပ်တန်တကြောင်ကြောင်ကညတစ်ကောင်းရအချိန်ဒီအဆောင်ပြတ်ကြားနေကြရသည်မှာစိတ်မချမ်းမြေ့စရာမိမရဲ့အိပ်ပါတော့ကွာသူပင်တရေနှုတ်လာခဲ့ပြီဇနီးကမိတ်သည်ဘာဖြစ်လို့လဲကိုစက်ပံဆူလို့လားဒါလေးပြီးရင်တော့ဘာကြီးကိုရေမနှဆောဆုံပေးရမှာမဟုတ်ပါဆူလို့မဟုတ်ပါဘူးမိမကျမ်းမာရေးထိခိုက်မှာဆိုလို့အင်းမကိုပြီးတော့မှာပါတမိလေးဘက်ဆောင်ကြားလေးကပြီးလိုက်အောင်အပြင်အချင်းထိုးမှာဆိုလို့သူတမိဘက်ဆောင်ကားပြီးဘယ်ချင်းအိပ်ပျော်သွားတယ်မသိမနှအိယာလို့တော့ဆက်ယုံယူသွားဖို့ထမင်းကြိုက်ကအဆင်ပြေဖြစ်နေတတ်ပြန်လေမိမကအယောအယယ်လာဟုတ်ပြီးစိတ်မကောင်းဖြစ်ရသည်ကအကျဉ်းချင်းခန်းတော့အကုန်ဒီလောက်ကိုခန်းကားနေဈေးတက်မဲ့တဲ့နှိမ့်ရတော့သန်းလာပြောရတယ်
စိတ်ဝင်ဝပြန်လာသည့်သူဟာဇနီးရရေတစ်ခွက်ကိုင်းရင်းပြောသည်မောတော့လိုက်သောရေကလက်ချောင်းတစ်ချောင်းအေးကနေဆင်းသွားပြီးရင်ဘတ်ထဲအချောင်းမှပူသွားသလိုခံစားလိုက်ရသည်ဟာအဲ့ဒါတော့ဒုံလာပေါ့ပြီးခဲ့တဲ့လားတိုးတောင်းလို့ပြီးခဲ့ပြီအခုထပ်တိုးတောင်းတော့မဟုတ်သေးပါဘူးသူမကျင်ပချမ်းဆုံမိပြီဇနီးရသူ့လက်ထဲမှာရေခွက်ကိုပြန်ဝင်အခုဒေါသနဲ့သွားတွေ့ပြောကြည့်ပါလားပြပြနေနေလေးပြောခဲ့အောင်နော်ဇနီးရကောင်းကြီးပြပြီလေးငါအင်ကဝေသောအင်ရှင်ဒေါသအင်ဘတ်ကိုခတ်တွတ်တွတ်ထွက်လာခဲ့ပြီငွေနဲ့ပတ်သက်လာရင်ကြားစီဖောင်စီနိုင်လုံးတို့ယခုသူတို့နေတော့အခန်းချင်းလျာတလ9000တောင်းပြီသူတို့အခန်းနဲ့အထက်သားသာချတော့နောက်ထပ်အခန်းသုံးခန်းရှိပြီအပေါ်တက်တဲ့အထယ်ချုပ်မှမိန်းကလေး15ယောက်ခန့်နေပြီသူတို့မိသားစုနဲ့ဆိုသူ25ယောက်အယောက်30ခန့်အခန်းတွေကပ်ရင်ငှားစားခြင်းဖြစ်ပြီအင်တာကတော့တောင်းငါရှိတဲ့ပြင်မနက်လုံသွားကနေသူထက်ငါအရှင်ဦးအောင်တန်းစီစောင့်နေရသည့်တောက်ကကအတော်ကြီးပြီအင်တာထဆောင်ပြောပြောရင်ခါခါတီးတီးနေတတ်ပြီတချို့လေအခန်းခတိုးတောင်းတာနဲ့အင်တာအခက်ခဲတို့ကြောင့်ပြောင်းသွားကြတော့လေသူ့မှာဝင်ငွေထွက်ငွေချိန်ဆနေရပြီမို့ပြီးခံပြီးနေရပြီအခုတော့ထပ်တိုးမတောင်းမို့အကျိုးတင်အကြောင်းတွေတော့ပြောမှရပြီဟဲ့နင်းတို့ကြီးပဲတိုးတောင်းမို့ငါတဆောင်တောင်းတာငါတောင်းတာမများဘူးနင်းတို့နေတဲ့အခန်းကသူများကဟာ6000တပိန်းနဲ့တော့ငင်းမဲ့တော့မရှိဒါတော့မနှက်အလုတ်သွားညအယုံတသက်ပဲနင်းတို့ကနေလာကြပြီဆိုတော့ငါမျက်နှာထောက်ပြီးတပေါင်းပဲတိုးတောင်းတော့အဲ့ဒါမှလက်မခံနိုင်ဘူးတခြားနေရာရှာရတော့ထောင်းနဲ့ထွက်လာပြီးဒေါသကိုမျိုးချရင်သူလှည့်ပြန်ခဲ့ရပြီအင်းရောက်တော့ဆက်ချုံနေသည့်ဇနီးကမေးစရင်ဘလုံးလဲကိုစင်ပြေးခဲ့လားဇနီးကိုခေါင်းကပြရင်ကလေးတိုင်းပေါ်ခြေပြစ်လက်ပြစ်ထိုင်ချလိုက်မိသည်သူမျက်နှာအရေးအကဲကိုကြည့်ရင်ဇနီးကဘာမှဆက်မမေးတော့ဇနီးရဲ့အချုပ်ဆက်တန်တစ်ချောင်းချောင်းကအခါတိုင်းနဲ့ပုံကျဲနေသလိုထင်မိပြီတိုးတောင်းလိုက်တော့ငွေတစ်သောင်းတို့ကသူ့အချုပ်ဆက်ကိုအားဆိုင်ဖိနေနေသလိုပဲအပေါ်ထပ်မှနေသည့်မင်းကလေးတို့တက်တာတဲ့အထုပ်ဘိုးတွေတပွေးတစ်ပိုက်နဲ့ဆင်းလာကြပြီဘယ်ကိုပြောင်းကြောင်းနေသည်အဲ့ဒီမိန်းမကြီးကအဲ့လောက်ပတ်စံငန်းငန်းတက်ပင်ပြီးတော့လာမှာမဟုတ်ဘူးဟိုတော့မကြေမချမ်းပြောဆိုသွားတန်ကြားရတော့ပုတ်တယ်ဟုစိတ်ထဲကထောက်ခံလိုက်မိသေးပြီလောက်ုံပြီးခါမှာတော့အင်ဂျီတော်သန်းတင်ရင်မီးလောင်မလောင်တော့မသိ तू ကတော့ခေါင်းမီးတောက်ရတော့သည်9000မှ10000ဖြစ်သွားတော့အခန်းကဘေးရန်10000တိတိလုံနေသည်ဇနီးထံအထားသောအထယ်များကလာမြွေးကြသည်ခါအဘေကိုပတ်စံ1000လုံးလို့တော်ရဲ့စည်ရင်နေဆက်ဆက်လာပေးပါမယ်ဟူသောစကားမျက်နှာငငယ်နဲ့နှုတ်ခမ်းတစ်ခါလောင်းပြောတော်လဲမရဘူးဟုသာဆိုရင်းသည်နောက်ဆုံးလုံနေသောငွေ1000ကအတိုးသဘောမျိုး3000ပေါင်းရင်1000 3000ပေးရမည်ဟုသောအင်ဂျင်တော်သိန်းကြီးဆုံးဖြတ်ချက်လက်ခံရင်းပြန်လာခဲ့ရသည်ဒါမျိုးတွေရုံးနေမိသားတို့အင်ငါဆားလာတာအန်တိုနီပြီဟုတ်တော့အသာနောက်ကြောကကပ်ပါလာသည်သည်ငွေ3000ဘာမှမပြောပါတော့တော့လေလူမွေးမရှိသေးခြင်းကိုခံပြင်းမိသည်အဲ့ရတဲ့ဝင်ခဲ့သည်ကအတွေးတို့ခေါင်းထဲလုံးထွေးနေသည်ဇနီးအချုပ်ဆက်တန်တစ်ချောင်းချောင်းတမီးတီညင်းညူတန်တို့ကမကြားကြင်တော့ဘူးနေညာမပြတ်ဆက်ချုပ်နေသောဇနီးကနားနားနေနေစင်းနေသလိုတမီးပန်းနိုင်ရင်ကျယောကအမြင့်ပြတ်ကူတာပေးခြင်းမိသည်စကူးတဲ့အင်္ဂလိပ်တွင်သူတို့မိသားစုဘယ်တော့နေရပါမလဲတွေ့ရင်အခန်းခါတိုးတိုးတောင်းတတော့အင်းရှင်ဒေါ်သားမျက်နာမြင်အောင်လာတဲ့ဖြစ်တောက်တစ်ချက်ခပ်ပြင်းပြင်းခောက်လိုက်ပြီဟေးအခုဘာဖြစ်လို့တောက်ခေါ်တာလဲသူ့ရင်ခုန်ထဲမှာဇနီးကရုံးထွက်ရင်အလန်တကြားအမေကြောင့်အတိတ်ခါခါတွေနှုတ်ဝင်တော့အတွေးတို့ပစ္စုပန်တို့လွတ်မြောက်လာခဲ့ပြီဟောဘာမှမဟုတ်ဘူးမိမရေအကိုတို့အိမ်ငှားဖို့ဟာတော့အကြောင်းကြီးပြန်တွေးရင်နာကျင်လာလို့ပါစင်ရစရာတွေပြန်မတွေးပါနဲ့တော့ကိုကြီးအပြင်းမမောင်းလာပြီအိမ်ထဲဝင်ရအောင်အမေလာတော့ဇနီးကသူ့ဟာပြောရင်မြက်ခင်းပေါ်ပြေးဆော့နေသည့်သမီးကိုတဆက်တည်းလှမ်းခေါ်သည်သူဘလောက်ကြာကြာတွေးနေသည်မသိအပြင်းမမောင်းရိတ်တို့ပြန်တန်းနေပြီဖြစ်ပြီးဒီတစ်ချက်ဝဲတွေနှင်းစီပန်းရနှက်ကတင်းကနေတိုးဝင်လာသည်ထိုရနှက်ကိုသူကြိုက်သည်သူသမီးကိုဖွေ့ချင်အိမ်ထဲဝင်ခဲ့ကြသည်စောစောကအတွေးကြောင့်အနှဲငယ်ပူလောင်သွားသောခြင်းအားဒီလက်ထရာထဲမှာရှက်တပူးပြင်းပြောချလိုက်ပြီးဆိုပါပေါ်ထိုင်ချလိုက်ပြီးဒီဗီရမှုလမ်းယူရေးသမီးအတွက်ကာတွန်းလိုင်းချိန်ပေးလိုက်ပြီးသမီးကကာတွန်းကားကြည့်ရင်တခက်ခက်နဲ့သဘောကျနေသည်ဒီည7နာရီမယုံဝဲကြည့်ပြီးမှအိတ်မေကိုတွေးမိတော့လေအခုကလေးကမျက်တောင်ဆင်းကအိတ်ချင်နေသည်ဆိုဖာကျောင်းမီပေါ်ခရွေမိချရင်ငိမ့်နေလိုက်ပြီးဘဲချင်အိတ်ပြော်သွားသည်မသိအခန်းကအခုတာကမောကမောဇနီးခကြမ်းကြမ်းလှုံ့နှုံးမှုနဲ့အတူနားရဲစူးစူးညံ့ညံ့အတန်းတို့တွုံးဝင်လာလေဟင်ဘာလဲဘာလဲမင်းဝင်လာနေလား
ပြောင်းမင်းဝင်နေမိမိတော့နေတာမိမိဟာမင်းမသမီးကိုချီပြီးသွားတော့အကုန်မိကတရာထိုင်ပြီးထွက်လာခဲ့မယ်တော်တော်ဇနီးကဘလုံးမရိအသားနဲ့တူသူကျောတဘုံဦးတည်းပြောင်းမိရဲ့တောင်ပြောလေမိမကကျုံးစို့ထိုင်ပြီးထွက်တော့မိမသမီးကိုချီပြီးလိုက်ခဲ့မယ်ဟေးဒါဒါဆိုအကုန်လုံးအိမ်လေးကတကယ်မဟုတ်ဘူးဟုတ်အခုခင်ဗျာကတည်းကပါလိပြောနေရလေအချိန်မရှိဘူးမိရနေတာပြီအဲ့တော့ကနိုးတော့ကဖြစ်နေသောသူအခုမှသတိကောင်းကောင်းဝင်လာသည်ညအေးလာကတိုးတောင်းပြီးကိစ္စနဲ့ပတ်သက်ရင်အင်ရှင်ဒေါ်သန်းကမချေမနှက်ဖြစ်သက်ဖြစ်အိပ်ပျော်သွားခဲ့တာသတိရလာသည်သူကုန်းထပြီးအိတ်ခန်းကျင်းလေးထဲကဇနီးအချုပ်ဆော့ကိုကပြားကြရထမ်းထုတ်ပြီးလမ်းမထွက်လိုက်ပြီးလမ်းပေါ်တွင်မီးဝိုင်းငိမ့်နေသူတွေအော်ဟစ်ပြေးလွားလျက်ရှုပ်ချက်ခတ်နေသည်မိသက်ကအိုးအောဆွဲသံနဲ့အတူအချိန်ပြင်းပြင်းဝါးမြူနေသည်မိတော့မီလီယံတို့ကသူ့ပြက်စရာကောင်းလာသည်အမီးကသူ့အမေကိုပေါ်တွင်ကြောင်လာမိငုံနေဤမိရငိမ့်သွားပြီဖြစ်တော်လဲဘယ်ရင်ကဆောက်လောင်သူမသိနိုင်ပိုင်းတွင်မှာပဲအင်ဂျီ15လုံးကပြပုံအထိပြောင်းလဲသွားခဲ့နေပြီအောင်မလီကုန်ပြီကုန်သွားပြီငါပြစီရဲ့ကုန်ပြီငိုလိုက်ရဲလိုက်နဲ့ထမင်းစွန်တောင်ဆွေးရပပင်းနေတော့အင်ရှင်တော်သားကတက်လက်မိငုံဝင်ထောင်းထောင်းထောင်းနေသည်မြေကွက်လက်ကြီးကတက်လက်နေကြည့်ရင်အိမ်မထဲကသူ့အိမ်လေးနဲ့မြက်ခင်းစိမ်းတို့မြက်ခင်းစိမ်းတွေအလဲကဒန်းဖြူဖြူလေးကလွမ်းတလို့ရင်နဲ့စွန့်နေမိ။နှင်းစီပန်းရနထိုးတင်းပြန်သောအိမ်မနဲ့ခြားနာသောမိဝန်နှံ့တို့ကမှုန်ထူလို့နေသည်။မိလောင်ပင်ကြီးတလျာတွင်သူ၏ဇနီးနေခဲ့သောအခန်းကြီးလေးကမှန်းဆားကြည့်နေပြီ။အပြင်ကမိတော်တို့ငိမ့်သောဤဖြစ်တော်လဲရင်တွင်ကမိတော်ကတော့မိဘသည်ပြည်သူများခမရရက်ကွက်ဓမာယုံတို့လာရောက်နေရာယူဝေးကြဝါရမေတ္တာရက်ခအပါတိခမရရက်ကွက်ဓမာယုံသည်မိမိကယ်ဆယ်ရေးစခန်းဖြစ်ခဲ့လေပြီအတန်ချက်စနစ်အော်ခွာတာအဆုံးထိုမြေခွင်းအားလုံးကိုသူကြောခံလိုက်တော့လဲဒေါ်သိန်းဤမိုးလိုက်ရေလိုက်တန်တို့အဆက်မပြတ်ကြားနေစေပင်သမီးကိုကြွေးကြည်ထားသည်ဇနီးလက်မခပ်ဖောက်ဖောက်ညက်ကရင်အချုပ်ဆက်ကိုထိုင်ရင်သူ့ခြေလမ်းတော့ကရက်ကွက်ဓမာယုံစီတော့